င်းတော့နဲတော့မဟုတ်တော်တော်များတယ်တော်တော်များတယ်လို့ပြောလို့ရတက်ခဲသမျှပွဲထဲမှာဟိုပြိတ္တအရင်များတဲ့ပွဲလို့ပြောလို့ရဟုတ် I'm very happy to attend this event with Aurora it's my second time already ဒီနေ့မှာဆိုရင် product အသစ်လေးတွေ့ရှင်တို့အဲတို့နေရအောင်လာကြ product အသစ်လေးကိုဒီ product အသစ်တွေကလည်း Aurora ချစ်သူတွေကြားထဲမှာထပ်ပြီးတော့မှရေပန်းစားလာမယ်ဆိုတော့ရုံကြည်ပါရယ်ခင်ဗျအဲ့ဒီတော့ဒီနေ့ဟောပါဒီနေ့မဟုတ်ပါဘူးကျွန်တော်လမ်းပြောပွဲတက်ဖို့ဖိတ်တယ်ဖိတ်တော့အခုဒီမှာထိုင်းနိုင်ငံမင်းသားမင်းသမီးတွေရောပေါ့နော်ထိုင်းနိုင်ငံမှာပဲအဲ့လိုပွဲလုပ်မယ်ဆိုတော့လမ်းဖိတ်တော့ကျွန်တော်လည်းအဲ့ဒီရှူတင်အားရလည်းဖြစ်တော့အဲ့ဒါကျွန်တော်လာရတတ်ဖြစ်တာဟုတ်အာပြည်သက်လေးများနေတွေ့ရတယ်ဆိုတော့ခဏခင်းတော့မထင်တော့နဲတော့မဟုတ်တော်တော်များတယ်တော်တော်များတယ်လို့ပြောလို့ရတက်ခက်သမျှပွဲထဲမှာဟိုပြည်သက်အရင်များတဲ့ပွဲလို့ပြောလို့ရဟုတ် About this event, okay. Event hola. Yeah, yeah, yeah. Are you happy? How you feel? How you feel when you attend this event? Can you speak English? Yeah, yeah, you can speak. I'm very happy to attend this event with Aurora. It's my second time already. Yeah, and this time I get to meet him. မထင်လာရဒီလောက်များမယ်ဆိုလားတဲလဲအဲ့လိုထင်မထားဘူးဖန်နေလာမယ်လို့တော့တဲတို့ပြောတယ်เนาะမမလည်းတဲအောင်မှာလာခဲ့မယ်လာခဲ့မယ်ဒါပေမဲ့ဒီနေ့ဆိုရင်ဒီ Central Rama 2ပေါ့เนาะတစ်ခုလုံးအပြည့်ပဲအပြည့်ပဲဒီအပြည့်ရှန်နေပေါ့เนาะတိုးလာဖို့တော့တော်တော်ခက်ခဲခက်ခဲအရန်ကိုလူတော်တော်များနေပေါ့ပရိသတ်အားလုံးဒီရဲ့မီဒီယာမှာပေါ့เนาะဘယ်လိုပြောချင်တာကျေးဇူးများအတင်ပါတယ်လာလာပေးတဲ့အတွက်တော့အယောရာကိုချစ်တဲ့အတွက်လာပေးကြတာကျေးဇူးများတင်ပါတယ်ရှင်။ဝမ်းသာပါတယ်ဒီမှာဒီပန်ကောက်မှာပေါ့နော်ရှိနေတဲ့ဒီစန်တို့ရဲ့ဒီမွန်ရီရောနောက်တော့အကုန်လုံးပေါ့နော်တိုင်းတာပုံဆောင်ပေါ့နော်မြင်နေရတာဒီတကယ်ကိုဝမ်းသာပါတယ်အများကြီးအားပေးကြတယ်ပေါ့နော်ဝမ်းသာပါတယ်ဟုတ်We would like to invite everyone to be Kong'an, Rijiwar, Manoi, CEO, Aurora Enterprise Company Limited. Please give her a big round of applause! ว่าเป็นเกียรติมากๆที่ให้เกียรติมาร่วมงานกับไอออร่านะคะเพราะว่าทั้ง2คนเนี่ยนะคะแล้วก็ศิลปินดาราของเมียนมานะคะเป็นคนที่มีชื่อเสียงระดับประเทศเลยนะคะขอบคุณที่ให้เกียรติไอออร่าค่ะมีความสุขมากๆค่ะก็อย่างที่บอกนะคะว่าทั้ง2คนเนี่ยมีชื่อเสียงมากท็อประดับประเทศขนาดนี้นะคะมาร่วมงานกับไอออร่านะคะก็รู้สึกว่าเป็นเกียรติมากๆนะคะขอบคุณมากๆเลยค่ะเราเป็นนักเต้นเจลแอนในเรือชนละมา
โอเคပါခင်ဗျာ Iora ရဲ့ product အသစ်တွေအတွက်လည်းတကယ်ကိုဂုဏ်ယူပါရယ်ခင်ဗျာကျွန်တော်တို့ဒီ product အသစ်တွေကလည်း Iora ချစ်သူတွေကြားထဲမှာထပ်ပြီးတော့မှရေပဲစားလာမယ်ဆိုတော့ယုံကြည်ပါရယ်ခင်ဗျာအခုတူကြတာကြာဒီတစ်ခေါက်ကြတော့ဟို shopping center ကြီးထဲမှာနိုင်ငံတကာဟိုဈေးဝယ်သူတွေကြားထဲမှာလောက်ရမယ်ရွှေညမာကြားထဲမှာလောက်ရမယ်ဆိုတော့ဝမ်းသာမိတယ်အဲသူတို့ကလည်းဟိုကျွန်တော်ဆိုရင်တကယ်ချစ်ခင်ပြီးအနုပညာကြီးတွေပါဆိုရင်လေပြောနေစရာမလိုတော့အောင်ဟိုအများကြီးပေးတယ်ဗျာအဝမ်းတာရောပြောရောညာဟုတ်ကဲ့ပါအခုလိုမျိုး IRA ပွဲကိုတက်လာခွင့်ရတဲ့ပုံမှာချက်ချင်းရဲ့ခန်းစားချက်တွေဝင်ပြပေးပါအောင်ချက်ချင်းတော့ချက်အရင်ချက်ရတဲ့သူတွေကဘာကောင်းမှန်းနေရဆိုတော့ဒီလိုလာဖို့တော့ကိုပြောပါတယ်အဲ့တော့ IRA ပေါ်တော့ဖိတ်ခေါ်ပေးရတော့ရန်ကျေးဇူးတင်ပြီးလို့ရှိရင်အရင်နေရတဲ့ IRA နဲ့ပေါ်တော့အများအားဟိုအတူတူလုပ်ဒရယ်လုပ်ချင်တဲ့စိတ်ရှိတဲ့အခါကျတော့ပေါ်တော့သူတို့လာပြောတဲ့အချိန်မှာအရင်ကိုတကယ်မှစိတ်ထဲနဲ့ဝမ်းသာအားရနဲ့လက်ခံproduct အတိတ်လေးတွေ့ချင်လို့အဲသူနေရာကိုလာကြ product အတိတ်လေးကိုတွေ့ချင်တယ်လေသူရဲ့ product တွေကပေါ့နော်ပြောမယ်ဆိုရင်အရန်ကိုချစ်ဖို့ကောင်းတယ်ဟုတ်တယ်နော် opening လုပ်တဲ့ဟာမှာလည်းနော် dance နဲ့လုံးဝထွက်လာတယ်တုံနာဘူးဆိုလည်းဒိန်းဆိုတော့အရင်ထဲကိုထိတယ်နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီဟာတကူအရန်သဘောကျတယ် Iora ကိုလည်းဒီထက်မကအောင်မြင်ပါစေရောင်းကောင်းပါစေလို့ပြောရှင်းတယ် TikTok မှာဈေးရတမီရောင်းမယ်Okay. တမီ live မှာလာဝဲ။တို့လိုက်ရောက်ကြမယ်။ရှင်တုံးလေးကိုနှိပ်လိုက်ပါ။ကိုတကာကိုတကာ။ထိုင်းပါစေနော်။အဲขอขอบคุณมากๆเลยนะคะวันนี้เนี่ย Iora มีสินค้าใหม่2อย่างนะคะก็คือ Demon Toner นะคะแล้วก็ Lamella Cream Gel นะคะขอบคุณมากๆเลยนะคะที่ทุกคนสนับสนุน Iora และตอนนี้นะคะก็ขอฝากสินค้าใหม่ Iora ด้วยนะคะ ขอแสดงความยินดีกับพี่แอนไอออร่ามากๆประสบความสำเร็จมากๆอยากให้ไอออร่าเนี่ยโด่งดังไปเรื่อยๆมีชื่อเสียงขายดิบขายดีรวยรวยรวยเฮงๆๆค่ะพี่แอนรวยรวยรวยชนะชนะชนะแต่เราคือส่วนใหญ่ไอร่าก็เนี่ยเป็นโปรเจกต์เล็กๆเลยไม่เสร็จเลยพี่ว่ามาแทนเลยดิแทบปูปูพี่ว่าเลยโปรเจกต์ดีง่ายทุกคนเต็มเหนียวเลยเนี่ยดิแทบปูปูพี่ว่าเลยเอาเงินพี่ว่าအခုလိုမျိုးတင်မကပဲနဲ့ပေါ့နော်ဒီထက် fan တွေအများကြီးနဲ့တကယ်ကိုအောင်မြင်တဲ့ brand ဖြစ်လာလိမ့်မယ်လို့သိယုံကြည်ပါတယ်လို့ So congratulations to Iora นะคะ So I'm very happy to be a part of your success and คุณ Ann is very awesome อาโลมิงลาบาอาโลมิงลาบาမြန်မာလူမျိုးအားလုံးကိုအရန်ချစ်တယ်မြန်မာလူမျိုးအားလုံးကိုမြန်မာလူမျိုး
อาลองโกอายันชิเตอายันชิเต Yes yes good you did great Thank you so much เจสุบาJesus you can speak okay